ဒီလူတော်များများသုံးပြုနေကြဒီ Snapseed နဲ့ပတ်သက်တဲ့ဒီ tutorial လေးပေါ့နော်အဲ့ဒါလေးကိုကျွန်တော်လုပ်ပြီးတော့ပေါ့နော်ဒါသင်ခန်းစာလေးတွေအလိုအပိုင်းလိုက်ကလေးခွဲပြီးတော့ကျွန်တော်ဒီ channel လေးပေါ်မှာဆက်ပြီးတော့တင်သွားပေးမှာပေါ့နော် Snapseed ကတော့ကျွန်တော်တို့ဒီ Google Play Store ကလည်းယူလို့ရတယ်တခြားသော APK download site တွေကနေလည်းသူယူလို့ရတယ်ပေါ့နော်သူကတော့ Google ကထုတ်ထားတာပေါ့နော်ဒီ Google LLC ဆိုပြီးတော့ဒီမှာကြည့်လိုက်လို့ရှိရင်ရတယ်ပေါ့နော်အဲ့တော့ဒီကောင်ကပို့ပြီးတော့စိတ်ချတယ်သုံးရတာအဆင်ပြေတယ်ပေါ့နော်နောက်လူတော်များများလည်းသူ့ကိုအကောင့်နေဆိုပြီးတော့အဲ့လိုမျိုးပေါ့နော် comment ပေးကြတယ်နောက်ဒီအတော်များများသောဒီ mobile photographer တွေအတော်များများလည်းဒီ Snapseed နဲ့ Lightroom တွေကိုသုံးကြတယ်ပေါ့နော်အဲ့တော့ဒီသင်ခန်းစာတွေမှာတော့ဒီ Snapseed နဲ့ပတ်သက်တဲ့အကြောင်းလေးကိုပြောမှာပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီ Snapseed ကို Google ကနေပြီးတော့Google ကနေပြီးတော့ Play Store ကနေတိုက်ရိုက် download လုပ်ထားတာဆိုတော့ဒီကနေပြီးကျွန်တော်စပြီးတော့ open လုပ်လိုက်တယ်အဲ့တော့ဒါကတော့သူစပြီးတော့ဖွင့်လာရင်ဒီလိုပုံစံမြင်ရပါတော့။အဲ့တော့ကျွန်တော်တို့ကသူ့ကိုနှစ်နေရာနေပြီးဖွင့်လို့ရတယ်ပေါ့နော်။ဓာတ်ပုံတွေ open ဆိုတဲ့နေရာယူလို့ရတယ်။သို့မဟုတ်ရင်ဒီမှာ tap anywhere to open a photo ဆိုပြီးတော့သူပြရရှိတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့များသောအားဖြင့်ဒီအောက်ကဒီဟွာအနေနဲ့ဒီ plus နေရာလေးကနေပဲနှိပ်ပြီးဖွင့်လာများတယ်နော်အဲ့တော့ plus နေရာလေးကနေပဲနှိပ်ပြီးတော့သွန်းလာလို့ဖွင့်လိုက်လို့ရှိလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့လက်ရှိပုံတွေကိုတွေ့ရမှာနော် the recent အနေနဲ့တက်လာအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ဒီအပေါ်ကနေပြီးတော့ကျွန်တော်တို့ဓာတ်ပုံတွေရိုက်ထားတဲ့ gallery တို့ဒီ my file ထဲမှာထည့်ထားတဲ့ဟာတွေတို့ Google Drive ထဲမှာထည့်သိမ်းထားတဲ့ဟာတွေစသဖြင့်အဲ့ဒါတွေအကုန်လုံးဒီကနေပြီးဖွင့်ယူလို့ရတယ်လို့ဒီဘက်ဘေးကနေပြီးတော့စောစောကဒီဘက်ကဒီ3မြောက်ပုံပေါ့နော်ဒီ hamburger button လေးလို့ခေါ်တယ်အဲ့ဟာလေးကိုနှိပ်ပြီးတော့လေကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ရဲ့သက်ဆိုင်ရာ folder တွေကိုသွားတာနောက်တစ်ခါ Google photo လိုနေရာမျိုးကနေပြီးတော့ယူပြီးတော့သုံးတာစသဖြင့်အဲ့ဒါတွေအကုန်လုံးလုပ်လို့ရတယ်နော် recent မှာတော့လောလောဆယ်လက်ရှိဖွင့်ထားတဲ့ကျွန်တော်တို့လောလောဆယ်လက်ရှိထည့်ထားတဲ့ပုံတွေကိုကျွန်တော်တို့မြင်ရမှာဖြစ်တယ် okay အဲ့တော့ကျွန်တော်တို့အရင်ဆုံးစပြီးတော့ဒီပုံလေးကိုပြင်ကြည့်အောင်နော်အဲ့တော့ဒီအမျိုးသမီးပုံလေးကျွန်တော်ထည့်လိုက်မယ်ဟုတ်ပြီဒါကျွန်တော်ရဲ့ sample ပုံပေါ့နော်ကိုကတော့ကိုယ့်အကူဆိုရင်လည်းကိုယ်ကင်မရာတွေကသုံးဖို့ကိုယ် gallery တွေကနေပြီးယူလို့ရတယ်နော်အဲ့တော့သူစပြီးထုတ်လိုက်ခြင်းမှာကိုပဲဗီဒီယိုကိုတန်းရောက်သွားတော့ဆိုတော့ဒီ software ရဲ့ဒီ look ဆိုတဲ့အထက်ပေါ့နော်ဒီအောက်နားလေးမှာဒီမှာသူက look ရဲ့ tools ရဲ့ export ရဲ့ဆိုပြီး၃မျိုးရှိတယ်နော်အဲ့တော့သူက look ထဲကိုရောက်သွားတယ် look ထဲကတော့သူကဘာနဲ့တူလို့ဆိုတော့သူ့ထဲမှာထည့်ပေးထားပြီးသား default ပါတဲ့ဒီ portrait စသဖြင့်ပေါ့နော် filter တွေလို့ခေါ်မှာပေါ့နော်ကျွန်တော်တို့အဲ့ filter တွေစုထားတဲ့ဒီ look ဆိုတဲ့ထဲကိုရောက်သွားတယ်အဲ့တော့ကျွန်တော်တို့ရဲ့ဓာတ်ပုံလေးကိုကျွန်တော်တို့ကဥပမာဒါဆိုရင်ဒါလူပုံရိုက်ထားဆိုတော့ဒါ portrait ပုံပေါ့နော် portrait ပုံလိုဟာမျိုးကိုကျွန်တော်တခါတည်း portrait အချိုးလေးနဲ့ချိုးလိုက်ခြင်းနဲ့ဆိုရင်လည်းဒီမှာချိုးလိုက်လို့ရတယ်ဒါဆိုရင်ဒါ portrait ပုံစံဖြစ်သွားတယ်နော်ဘာကွာသွားလဲဆိုတော့ဒီချာမြင်အောင်ကြည့်လို့ရတယ်နော်သူဒါကျွန်တော်ပြင်လိုက်တဲ့ဒီ portrait ကိုယူလိုက်တာသူ original photo ကဒီလိုမျိုးနော်ဆိုတော့ skin ကပိုပြီး smooth ဖြစ်သွားတယ်နောက်ပြီးတော့ကျတော့ဘေးက bokeh လေးတက်လာပါတော့ bokeh effect လေးတက်လာတယ်ပေါ့ဒီအုံနေရန်ဒီမှာတည်တာနော်အုံနေရန်ဒီမှာကြည့်လိုက်လို့ရှိရင်အစားလင်းနေတယ် portrait filter ကိုသုံးလိုက်တာနဲ့ဒီပိုင်းနဲ့ကျွန်တော်တို့ကလူပုံပဲပို့ပြီးတော့ lighting တွေကပို့ပြီးတော့focus ဖြစ်သွားတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကကြိုက်ပြီးဆိုလို့ရှိရင်ဒီဘက်ဘေးမှာပြထားတဲ့ဒီအပေါင်းလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကရွေးလိုက်လို့ရတယ်နော်အဲ့ဒါလေးကိုတိုက်ပြီးတော့ okay ဆိုပြီးအဲ့ဒါလေးကိုပေးလိုက်လို့ရတယ်နော်ဒါဆိုရင်သူကဒီ portrait အနေနဲ့ပြောင်းသွားတယ်အဲ့ဒါကိုမှထပ်ပြီးတော့ကျွန်တော်တို့ကသူ့ရဲ့အသားရည်လေးပေါ့နော်သူ့ရဲ့အသားရည်လေးကိုကျွန်တော်တို့ကနည်းနည်းလေး smooth ဖြစ်သွားစေချင်နေတယ်ဆိုရင်ဒီမှာ smooth ဆိုတာလေးရှိရနော်အဲ့ဒီကောင်လေးကိုရွေးကြည့်လိုက်ဟောတွေ့လားလူပုံလေးကပို့ပြီးတော့အသားရည်ကပို့ပြီး smooth ဖြစ်သွားတယ် smooth ဖြစ်တဲ့ဘက်ကိုပို့ရောက်သွားတယ်ပေါ့နော်အဲ့ဒါမျိုးလေးနဲ့ကျွန်တော်တို့ကဒီမှာလည်းအလွယ်တကူသူ့ရဲ့ original နော်အခုဆိုရင်ဒါနှစ်ဆင့်ပြင်လိုက်တဲ့အချိန်မှာဒီပုံစံမျိုးလေးဖြစ်သွားတယ်ပေါ့နော်ပို့ပြီးတော့ look ကကြည့်ရတာ prettier ဖြစ်တဲ့ပုံစံရောက်သွားတယ်အစားကတော့ဘယ်လိုမှမသိဘူးပေါ့နော်အဲ့လိုမျိုးnormal ရိုက်ထားတဲ့ပုံစံမျိုးဒါပေမဲ့ဒီမှာစပြင်လိုက်တဲ့အချိန်မှာဒါကျွန်တော်တို့က portrait ပုံစံစပြီးတော့မိလာတာကိုတွေ့ရအောင်ဒါကတော့ look ထဲမှာရှိတဲ့သူ့ရဲ့ default ဒီဟိုပါပေါ့နော် filter တွေပေါ့နော်အဲ့တော့ကျွန်တော်တို့ရွေးကြည့်လို့ရတယ် fake glow လို့နော်မ glow ခြင်းနေဆိုရင်လည်းလူ glow ပုံစံလေးပေါ့နော်အဲ့လိုမျိုးလေးဖြစ်စေခြင်းနေဆိုရင်လည်းဒီမှာသူ့ရဲ့ look ကဒါ fake glow လေးကိုယူလိုက်အဲ့လိုလေးဖြစ်တယ်ဒီမှာ morning ဆိုရင်ပို့ပြီးတော့ light တွေက social လာမဲ့ bright ဖြစ်တယ်စသဖြင့်ပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့ look လေးတွေကိုကိုကြိုက်တယ်လို့ပြောလို့ရတယ်သို့မဟုတ်ကျွန်တော်တို့အဖြူမဲ့ပြောင်းလိုက်မလားပေါ့နော်အဲ့လိုမျိုးသူကကျွန်တော်တို့ဒီမှာအခုဒီသင်ခန်းစာတွေမှာတော့မပါဘူးဒါပေမဲ့နောက်ပိုင်းမှာကျွန်တော်ဗပြတ်သွားလို့ရအောင်ဆိုတော့ဒီလူပုံလေးပဲကျွန်တော်တို့ကဒီ color နဲ့ဖြစ်ပြီးတော့နောက်ကနေပြီးတော့ပေါ့နော်နောက်ကဒီကောင်တွေကိုဒီ background တွေကိုအကုန်လုံးအဖြူမဲလောက်တာမျိုးလေးစသဖြင့်အဲ့ဒါမျိုးလေးတွေဒီသူကလုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဖုန်းထဲမှာပဲအလွယ်တကူပြင်ချင်တယ်ဆိုရင်လည်းဒီကနေပြင်လို့ရတယ်သို့မဟုတ်လို့ရှိလို့ရှိရင်လည်းကျွန်တော်တို့ကတော့ဥပမာကွန်ပျူတာဘာညာသုံးနေတဲ့သူတွေကတော့ဒီ Photoshop လိုနေရာမျိုးတွေမှာဒါတွေလုပ်ရင်ဆိုတော့ပို့ပြီးတော့ powerful ဖြစ်သုံးလို့ရတာပေါ့လေနော်အဲ့တော့ဒါကျွန်တော်မလုပ်တော့ဘူးဆိုတော့ဒါလေးကို cancel နှိပ်လိုက်တယ်ဘေးက cross လေးကိုနှိပ်လိုက်တယ်ပြီးတော့ကျွန်တော်ကဒီ portrait ထည့်ထားတဲ့ဟာကိုလည်းခဏဖြုတ်လိုက်မယ်နော်အဲ့တော့ဖြုတ်ချင်တယ်ဆိုရင်ကျွန်တော်တို့က
ကိုလုတ်ခဲ့ပြီးသားဟာတွေကြာယူပြန်ပြင်နေတယ်ဆိုရင်ဒီနေရာလေးကိုနှိပ်လိုက်အောင်ပဲနော်အဲ့နေရာလေးကိုနှိပ်မယ်အဲ့နေရာလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ကဘာရမလဲဆိုတော့ဒီမှာ undo ဆိုတာရှိရယ် redo ဆိုတာရှိရယ် revert ဆိုတာရှိရယ်နော်အဲ့ဒါမျိုးပေါ့နော် revert your image to the original state ပေါ့နော် original state ထိရောက်တော့ကျွန်တော်တို့ကနှိပ်လိုက်မယ်ဆိုရင်လည်းအဲ့ဒါမျိုးသွားလို့ရတယ်မဟုတ်ရင်လည်းဒီမှာ undo ဆိုပြီးပြန်ခေါ်လို့ရတယ်နော်အဲ့တော့ undo redo နော်အများကြီးပဲလည်းလုပ်လို့ရတယ်အဲ့တော့undo ဆိုရင်ဒါလုပ်ပြီးသားပုံစံအောင်ပြန်သွားတာ redo ဆိုလို့ရှိရင်မလို့ရသေးတဲ့ original ပုံစံအောင်သွားတာပေါ့နော်ဒါသဖြင့်အဲ့ဒါမျိုးလေးကျွန်တော်တို့လုပ်ရတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ look ထဲမှာရှိတဲ့ဒီ filter default filter လေးကိုကျွန်တော်တို့ဒါစပြီးတော့စမ်းသပ်ကြည့်ရပါတော့အဲ့တော့ဒါစမ်းသပ်ကြည့်တဲ့ပုံစံဟုတ်ပြီအဲ့တော့ तू ကဒီဟာလေးနဲ့ကြီးပဲဂျင်းနဲ့တည်းကိုကဒီဟာလေးနဲ့ကြီးပဲပေါ်ကောင်းနေပေါ့နော်ဒါလေးနဲ့ပဲလုပ်လိုက်လို့အဆင်ပြေတယ်ဆိုရင်လည်းပြီးသွားပေါ့မဟုတ်ဘူးကိုကစိတ်ကြိုက်ချိန်ညှိကျင်တယ်ကိုရဲ့ဒီအယောင်ကြီး sorry lighting ကြီးစသဖြင့်ပေါ့နော်အဲ့ဒါတွေကိုအကုန်လုံးကိုကျွန်တော်တို့ကအယောင်နေစသဖြင့်ပေါ့နော်အဲ့ဒါမျိုးတွေကိုစိတ်ကြိုက်ချိန်ညှိသွားခြင်းနဲ့နောက်ပိုင်းလဲဒီလိုမျိုး advanced tool တွေကိုဆက်ပြီးသုံးသွားခြင်းနဲ့ဆိုရင်ဒီ tool ဆိုတာကိုသိမှရအောင်ပေါ့နော်ဒီ tools ထဲမှာအများကြီးပဲရှိတယ်ပေါ့နော်သူဒီ Photoshop ထဲမှာလည်းပါတယ်ဒီလို tools တွေနော်ဒီထက်ပိုပြီးတော့များတာပေါ့နော် Photoshop ထဲမှာအဲ့တော့ကျွန်တော်တို့ကဒီ tools တွေကိုကျွန်တော်တို့တစ်ခုချင်းစီနားလည်အောင်လုပ်တော့လို့လေအခုဒီနေ့သင်ခန်းစာမှာတော့ကျွန်တော် look ကိုပြောပြီးပြီကျွန်တော်တို့ဒီ filter အနေနဲ့ပြောပြီးပြီပေါ့နော် filter တွေကိုဘယ်လိုသုံးမယ်ဆိုရင် look ထဲက filter တွေကိုဘယ်လိုသုံးမယ်ဆိုတာကိုပြောပြီးပြီအခုကျွန်တော်ကတော့ဒီနောက်ထပ်ပြီးတော့ဒီသင်ခန်းစာတွေမှာပဲထပ်ပြီးပေါ်ပြချင်တာဒီ tune image ဆိုတဲ့ကောင်လေးပေါ့နော်ဒါလေးကမသိမဖြစ် keyword တယ်နော်ဒါလေးကအစာအခြေခံပေါ့နော်အဲ့ဒါနေပြီးဖြည်းဖြည်းချင်းတခြားသော tools တွေတစ်ခုချင်းစီကျွန်တော်တို့လေ့လာသွားတာပေါ့နော်နောက်သင်ခန်းစာတွေမှာ okay အဲ့တော့ဒီ tune image ကိုကျွန်တော်တို့ကစပြီးတော့ဟိုဖြစ်မှာပေါ့နော်စမ်းသပ်သုံးဆွဲကြည့်မှာပေါ့အဲ့တော့ tune image ကိုကျွန်တော်နှိပ်လိုက်တယ်ပေါ့နှိပ်လိုက်လို့ရှိရင်ဒီအထက်မှာကြည့်လို့ရတယ်နော်ဒီအထက်မှာလည်းသူကဒီမှာ brightness ဆိုပြီးတော့သူစပြီးပြတယ်အဲ့ဒီ tools လေးတွေကဘယ်ကနေလာတော့ဆိုတော့ဒီအောက်မှာရှိတဲ့ဒီနေရာလေးကိုသူကနှိပ်လိုက်တာနဲ့တပြိုင်နက်ဒီအနည်းနဲ့ဝိုင်းပြထားတဲ့ဒီ setting ပုံစံလေးကိုနှိပ်လိုက်တာနဲ့တပြိုင်နက်သူကအဲ့ဒီ tools တွေထွက်လာနော်အဲ့တော့သူက brightness ဆိုတော့ဒီလိုမျိုးပေါ့နော်အလင်းအောင်အလင်းမောင်နေချိန်က contrast saturation ambience သတ်ဖြစ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့စမ်းကြည့်လို့ရတယ်ဟုတ်ပြီ okay အဲ့တော့ကျွန်တော်တို့အခုဆိုရင်ဒါရွေးထားတာဒီအထိတ်မှကြည့်လိုက် brightness ဆိုပြီးတော့ကျွန်တော်တို့ရွေးထားပြီးသားဖြစ်တယ်အဲ့တော့ကျွန်တော်တို့အရင်ဆုံးစပြီးတော့ brightness ကိုကစားကြည့်အောင်နော်အဲ့တော့ brightness ကိုကျွန်တော်တို့ကညာဘက်ကိုဆွဲရင်ပို့ပြီးတော့လင်းလာမယ်နော်ကြည့်လိုက်ဒီမှာကျွန်တော်ဒီလက်ဟိုပေါ့နော်ကိုလက်တစ်ချောင်းကိုဖိပြီးတော့ညာဘက်ကိုဆွဲကြည့်လိုက်တွေ့ကြည့်လိုက်တယ်ဆိုလို့ရှိရင်အုံနေရန်နဲ့လူရဲ့မျက်နှာကိုကြည့်လိုက်ပိုလင်းလာတာကိုတွေ့ရအောင်နော်တချို့သောဒီလိုဒါမှောင်သွားတာပေါ့နော်ကိုရိုက်လိုက်တဲ့ပုံကမှောင်သွားတယ်ဘာညာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီကောင်နဲ့အလင်းကိုပြန်တင်ပေးလို့ရတယ်ဟုတ်ပြီနော်ဒါလေးတင်လို့ရမယ်ဒါ brightness ဟုတ်ပြီ okay contrast ကြည့်အောင်နော် contrast လည်းအဲ့လိုပဲဘယ်ဘက်ကိုသွားရဆိုရင် contrast ကညော့သွားတယ်ညာဘက်ကိုတင်လိုက်တယ်ဆိုရင် contrast ကပိုပြီးတော့ဒီတိတ်သေးစာပိုများလာလို့နော်တိတာရာဒီအနက်ရောင်ရှိတဲ့ဟာတွေအဖြူရောင်ရှိတဲ့ color တွေဆိုရင်တင်တိတာနော်သူ contrast ကပိုကောင်းလာပဲနော်image ကပိုပြီး shaper ဖြစ်သွားအပေါ်အဆုံးထိတင်လိုက်လို့ရှိရင်အဲ့လိုမျိုးပေါ့နော်အဲ့လို look မျိုးကိုရတယ်ပေါ့နော် okay အဲ့လိုမျိုးနဲ့ဒီမှာတစ်ခုချင်းစီကိုကျွန်တော်တို့ကိုယ့်ရဲ့စိတ်ကြိုက်ချိန်ကြည့်လို့ရတယ် saturation ဆိုရင်ဒါဆိုရင်ကျွန်တော်တို့ကနည်းနည်းပိုပြီးတော့နှင်းရင်ပဲရောက်တဲ့ပုံစံမျိုး hot curve ပိုဖြစ်တဲ့ပူတဲ့ပုံစံမျိုးပူရတယ်ဒီဘက်ကိုဆွဲလိုက်လို့ရှိရင်အေးတဲ့ရတာမျိုးပူရတယ်နော်မျိုးလုံးနဲ့ကြည့်ရတယ်ဒါကိုယ့်ရဲ့စိတ်ကြိုက်တိုင်းချိန်ကြည့်လို့ရတယ်ပြီးတော့ ambience လည်းအဲ့လိုပဲကျွန်တော်တို့ကဒါအလင်းနဲ့ပတ်သက်တဲ့ဟာမျိုးတွေဆိုရင်သူကနည်းနည်းလေးပိုပြီးတော့ဒီကောင်ကပိုပြီးတော့အဲ့လိုမျိုးပေါ့နော်ဟိုအသေးစိတ်ကလေးချိန်ကြည့်လို့ရတယ်ပြီးရင် highlight တွေပေါ့နော်နောက်ကနေ highlight တွေအဲ့မှာလည်းအဲ့လိုပဲကိုကြိုက်တယ်လို့ချိန်ကြည့်သွားလို့ရတယ်ဟုတ်ပြီနော်အဲ့ဒါမှနောက်က share တွေပေါ့နော် share ဆိုအရေးတွေပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့ကောင်လေးကို detail လေးတွေပို့ပြီးပေါ်ကျင်တာသို့မဟုတ် detail လေးဖြောက်ပြလိုက်ချင်တာစသဖြင့်ပေါ့အဲ့ဒါလေးတွေကျွန်တော်ချိန်ကြည့်လို့ရတယ်1ပေါ့ကိုဘက်ကိုကြည့်ဒီကိုရဲ့ရုပ်ပုံကရေးတဲ့ဘက်အချမ်းကိုကြည့်ချင်တာလားသို့မဟုတ်လို့ရှိရင်နှိကင်းဘက်ပေါ့နော်ပူလောင်းဖုန်တယ်မျိုးဖြစ်စေချင်တာစသဖြင့်ပေါ့အဲ့ဒါမျိုးတွေကျွန်တော်တို့ဒီကနေပဲစိတ်ကြိုက်ရွေးချယ်လို့ရတယ်အဲ့ဒီကနေပြီးတော့အခုလုတ်ခဲ့တဲ့ဟာနဲ့ဒီ original ဟာနဲ့ဆွမ်းတော်လိုပဲ original ကောင်နဲ့ဒီဟိုနဲ့ကိုကျွန်တော်တို့ပြန်ကြည့်ချင်တယ်ဆိုရင်လည်းဒီတစ်ချက်ကလေးဖိပြီးပြန်ကြည့်လို့ရတယ်ဟုတ်ပြီအဲ့တော့အဲ့ဒါတွေကိုကဘာမှမလုပ်ချင်ဘူးအဲ့ tools ကိုဘာမှမသုံးချင်ဘူးဆိုရင်လည်းဒီဘက် B မှာပြထားတယ်ဒီ majestic လို့ဟာမျိုးလေးပေါ့နော်အဲ့ဒီကောင်လေးကိုကျွန်တော်တို့ကတစ်ချက်ကလေးနှိပ်လိုက်သူကကြည့်ကောင်းတော့သူပြင်ပြလိုက်တယ်နော်အဲ့တော့အလင်းတွေပါသူပြင်လိုက်တာကျွန်တော်တို့တွေ့ရမယ်ဒီမှာဆိုရင်လည်းဒီဘက်တောင်းလေးကိုကျွန်တော်နှိပ်လိုက်တာဒီနော်ဒီဘက်က correctly ကိုနှိပ်ကြည့်လိုက်လို့ရှိရင်လည်းကျွန်တော်တို့ကဒီမှာဘက်မှာအလင်းတွေပုံများနေစသဖြင့်ပေါ့အဲ့ဒါလေးကိုကျွန်တော်တို့ကhistogram အနေနဲ့ချိန်လို့ရတယ်နော်histogram အနေနဲ့ကျွန်တော်တို့ကချိန်လိုက်တာမျိုးတွေကျွန်တော်တို့လုပ်လို့ရတယ်ဟုတ်ပြီအဲ့တော့ဒါဒီ news ကိုကျွန်တော်တို့ကဒါအခြေခံလေးကိုကျွန်တော်ရှင်းပြတာဒီထဲမှာဝင်ပြီးတော့ကိုယ့်ရဲ့တပ်ပုံမျိုးကိုနည်းနည်းဝင်ပြီးတော့ဒီသင်ခန်းစာမှာဟိုလေ့ကျင့်ခန်းအနေနဲ့ကတော့ကိုယ့်ပုံမျိုးထက်ကြည့်ပြီးတော့ကျတော့အစတော့ဒီ auto လေးနှိပ်ပြီးပြင်ကြည့်ပြီးတော့ကျဒီကလေးကိုကမကြိုက်ဘူးတရားတွေကိုကျွန်တော်တို့ကိုယ့်ရဲ့အလင်းမှောင်တိုင်းပဲပြန်ကစားကြည့်ခြင်းနဲ့ဆိုရင်ဒီ tools လေးတွေကိုတစ်ခုချင်းစီကိုလက်တွေ့ကြကိုယ့်အကူစမ်းသပ်ကြည့်နေကြပါမယ် okay ဒီနေ့အတွက်ဒီသင်ခန်းစာတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်